မင်္ဂလာပါခင်ဗျာ New Lucky Channel မှာမင်းစင်ရအလုံးကိုပြန်လည်ပြီးတော့ကြိုးစားလိုက်ပါတယ်ကျွန်တော်ဒီတစ်ပတ်အတွက်ပေါ့နော်ရရှိထားတဲ့ formula လေးတွေစူးစိထားတဲ့ formula လေးတွေကတော့ပြီးခဲ့တဲ့ပတ်ကျွန်တော်နှစ်ရှစ်ထွက်ခဲ့ခြင်းကြောင့်ပြီးလို့ရှိရင်ကျွန်တော်ရှစ်ရှစ်ဆိုတဲ့အပူလေးတွေထွက်ခဲ့ခြင်းကြောင့်ရယ်ရှစ်ကိုဆိုတဲ့ဒီလိုကဏ္ဍလေးတွေထွက်ခဲ့ခြင်းကြောင့်တင်းနေဆိုတဲ့အညီကို6တွေ6တွေဒီလိုပြန်ကြားလေးတွေဆင်းခဲ့တဲ့အတွက်ကြောင့်ပေါ့နော်ခုလာမယ့်တစ်ပတ်မှာသတိထားပြီးတော့ကြားစားရမယ်ပေါ့နော် formula လေးတွေအားလုံးကိုစူးစိပြီးတော့ဒီလိုလေးတွေနဲ့မျှဝေပေးလိုက်ပါရစေခင်ဗျာဒီတော့ဒီဗီဒီယိုလေးအစင်းနေပဲမိတ်ဆွေတို့အနေနဲ့ formula လေးတွေတိုက်ဆိုင်နေတိုက်ဆိုင်နေမှာခဏတစ်ခါစဉ်ခဏလေးတွေတိုက်ဆိုင်နေတိုက်ဆိုင်နေပေါ့နော်ဒီဗီဒီယို formula လေးကိုပြန်ကြည့်ရင်းနေပေါ့နော်မိညာအလုံးစုလို့အများနဲ့အတုံးဝင်နေနေပေါ့နော်ဒီလိုတစ်ပုံးလို့ဖြစ်စင်မှာလေ့ကျပါခင်ဗျာဒီတော့ဒုတိယကစားတဲ့ဒုတာမဖြစ်မနေသူတိထားတဲ့နေတိထားတဲ့ formula လေးတွေပဲဖြစ်တယ်ပေါ့နော်အဲတော့9ရက်2024ရက်နေ့မှာခုကျွန်တော်တို့ပြန်လာမဲ့တစ်ပတ်ပေါ့နော်ပြန်လာရင်တော့ချမ်းကြီးအထွန်းတစ်ပတ်တာပြန်ထားရမယ့်အားလေးတွေကတော့ကျွန်တော်နှစ်ရှစ်ပေါ့နော်ပြီးခဲ့တဲ့ဘက်မှာကျွန်တော်နှစ်ရှစ်ဆိုတဲ့တကွာပေါ့နော်တောက်ကြနေမနေ့ခင်းမှာပဲဆင်းခဲ့တယ်ဒီတော့နှစ်ရှစ်ထွက်ပြီးတိုင်းမှာအားလိုက်တဲ့လဲဆိုရင်6ပတ်ပြီးနဲ့10ပတ်ပြီးကတော့လိုက်ပြီးတော့ထွက်တတ်ပါလေအဲတော့ဒီတော့ပတ်ပြီးပေါ့နော်လိုက်ကစားတဲ့မိတ်ဆွေတွေပဲဖြစ်ဖြစ်ပတ်ပြီးကိုဓာတုကစားတဲ့မိတ်ဆွေပဲဖြစ်ဖြစ်ဒါဆိုရင်တော့6ပတ်ပြီးနဲ့10ပတ်ပြီးဆိုတော့ formula လေးအရာဆင်းပြရမယ်ဆိုတော့ formula လေးရှိပါမယ်နံပါတ်1ကတော့10ကိုပေါ့နော်10ကိုအားထွက်ပြီးတိုင်းမှာ10ကိုဒီပြီးခဲ့တဲ့ဘက်ကကျွန်တော်တို့ဘယ်နေ့မှာထွက်ခဲ့လဲရှိကိုဆိုတဲ့ခဏတည်းတောက်ကြနေရဲ့ညနေပြင်နာဆုံးအပိတ်ကလေးမှာဆင်းခဲ့တဲ့အတွက်တောင်းပန်ဒီအတွက်ကြောင့်ကျွန်တော်ရှိကိုခပ်ပြီးတိုင်းမှာဆိုရင်ပေါ်တော်ဦးမြေကျော်ပတ်တိနေနဲ့ဆိုရင်လေးပတ်တိရွေးကစားပါဆိုတဲ့ formula လေးလည်းရှင်းထားပါတယ်ရထားပါတယ်ပေါ့နော်ပြီးရင်ကျွန်တော်တွေ့ထားတယ်ပြီးလို့ရှိရင်နံပါတ်8နံပါတ်3ကတော့88အပူပေါ့နော်ပြီးခဲ့တဲ့ဘာကျွန်တော်88အပူဆိုပြီးတိုင်းကနေညနေပြင်မှာဆင်းခဲ့တာဖြစ်လို့ပေါ့နော်88အပူခပ်ပြီးခင်းလို့ဒီကျွန်တော်88ကိုပဲတခြားအပူထွက်ခဲ့ရင်လည်းပဲ3ညတင်းနေတော့အခွေမွေးကစားပါဆိုတဲ့ formula လေးရှိပါမယ်နောက်ပြီးဘဲအပူထွက်ထွက်ပေါ့နော်မွေးကစားခြင်းနဲ့လို့ဆင်းရတော့ကျွန်တော်အမြဲတမ်းဖော်မြူလာလေးတိုင်းမှာထည့်ပြီးတော့ရေးပြန်နေကြဖြစ်လို့ဒီတစ်ပတ်ဖော်မြူလာလေးမှာထည့်ရေးပြန်ပြလိုက်ဦးပေါ့နော်အားလားလေးကတော့3489အခွေပါအဲ့တော့3489အခွေထပ်ပြီးဆိုရင်လည်းအပူလေးကိုပြန်လိုက်ကစားမယ်ပြီးရင်3ညတိတော့အခွေထပ်ပြီးဆိုရင်လည်းအပူလေးကိုပြန်လိုက်ကစားမယ်ပေါ့နော်အပူထပ်ပြီးသွားပြီဆိုရင်ဒီအခွေနှစ်ခုကိုပြန်လိုက်ကစားမယ်ပေါ့နော်ဒါလေးကတော့သူ့ရဲ့ဖော်မြူလာလေးတွေပက်လက်ပက်ချက်ပေါ့နော်ဒါကတော့ရထားတဲ့ဖော်မြူလာလေးတွေပေါ့ဒါတော့3ညတိတော့အခွေရနေမှာအထောက်အများဆုံးကဏ္ဍကတော့20.23ဆိုတော့ဒီနှစ်ကွယ်ကလေးကတော့အထမ်းများတယ်ပေါ့နော်ရှေ့ရှေ့တွက်ပြီးတာနော်ပြီးလို့ရှိရင်တော့နံပါတ်၄ချက်12ပေါ့နော်တွက်ပြီးတိုင်းမှာဆိုရင်ဗုဒ္ဓဦးမကျော်ပတ်တိနေနေဆိုရင်ဘာပတ်တိလေးရှိတယ်ဆိုရင်ကျွန်တော်တို့3ညပတ်တိဆိုတော့ပတ်တိစားပြီးရှိမယ်ပြီးရင်နံပါတ်5ချက်6.61ပေါ့နော်ဒီလိုမျိုးကျွန်တော်ပြီးခဲ့တဲ့ဘက်မှာပြန်ကြလေးတွေဖြစ်ခဲ့တာအကြောင်းပေါ့လို့ပြန်ကြဆင်းခဲ့တယ်ဆိုရင်သူ့ရဲ့နောက်တစ်ပတ်မှာဆိုရင်2409အခွေလေးကစားပါဆိုတဲ့ formula လေးရှိတယ်ပေါ့နော်အဲ့တော့2409အခွေတွေအထမ်းများဆုံးကတော့ဗျာ09ရှိမယ်နည်းလေးရှိတယ်ဗောနော်ကျွန်တော်ကလေးရတော့အထောက်အများဆုံးခဏလေးပဲဖြစ်နေပြီးလို့ရှိရင်ကျွန်တော်ပြီးခဲ့တဲ့ဘက်မှာလည်းဒီလိုအခွေလေးပြီးခဲ့တဲ့အထဲမှာနည်းလေးဆိုပြီးတော့ဝင်ခဲ့တာလေးဗောနော်အဲလိုမျိုးအထောက်အများဆုံးကတော့နည်းလေးလေးပြီးခုံကိုလေးရအထောက်အများမယ်ပြီးရင်လည်းဘတ်6 89ထွက်ပြီးအဲဗောနော်နှစ်ကွက်ထဲပဲမွေးကစားခြင်းနဲ့ဆိုရင်တော့4906မွေးကစားပါဆိုတဲ့ formula လေးပါဒါကတော့နှစ်ကွက်ထဲဖြစ်တဲ့အတွက်ကြောင့်လို့မျိုးတွေကိုအနည်းနဲ့တစ်ပတ်တော့လောက်ကောင်းနှစ်ပတ်တော့လောက်ကောင်းတော့ကြာနိုင်တယ်ဒါမျိုး formula လေးအရာ89ထွက်ပြီးရင် like ထွက်တဲ့ formula လေးတွေပါပြီးရင်နံပါတ်9ကကြတော့25အာပေါ့နော်25ဆိုရယ်ကဏ္ဍလေးကျွန်တော်တို့ရဲ့ကြာသာပေးမှုမနက်ခင်းမှာဆင်းခဲ့တာဖြစ်တဲ့အတွက်ကြောင့်25ထပ်ပြီးဒုက္ခကောင်းမွေးကစားခြင်းနဲ့မြင့်ရှင်များအတွက်ဆိုရင်53ဒုက္ခကောင်းမွေးကစားပါဆိုတဲ့ formula လေးရှိနေပြီးတော့ပရိတ်ပိုင်းပေါ့နော်ပရိတ်တိုင်းကျိုင်းတဲ့တဲ့ပရိတ်မွေးခြင်းနဲ့မြင့်ရှင်များဆိုရင်88မွေးထပ်ပြီးရင်တော့ကိုပရိတ်ပိုင်းမွေးပေါ့နော်ကိုပရိတ်ပိုင်းမွေး formula လေးရှိပါမယ်ဒါကတော့ကိုပရိတ်နဲ့သက်ဆိုင်တဲ့5ကွက်ကလေးပေါ့နော်ပြန်နောက်ဆုံးအချက်ကလေးကတော့မေဘီတို့နဲ့6934ပေါ့နော်ဒီလိုမျိုးပြီးခဲ့တဲ့ဘက်မှာခွန်ဘရိတ်ခေးဆင်းခဲ့ခြင်းကြောင့်နောက်ထပ်ဘရိတ်လိုင်းနဲ့မွေးကစားမယ်ဆိုရင်7ဘရိတ်မွေးကစားပါဆိုတဲ့ formula လေးပေါ့နော်ဒါကတော့7ဘရိတ်နဲ့သက်ဆိုင်တဲ့ခဏလေး6ကွက်ပေါ့နော်အဲတော့ဒီတော့မေဆေများအနေနဲ့ဒီတက်ကနေမှမိမိမေဆေတို့နဲ့ပေးအချက်ကလေးကိုမေဆေတို့အချက်နဲ့ထပ်ပြီးကြားကလေးပေါ့နော်ပေးအချက်ကလေးကိုမွေးကိုအားသာတယ်စာလေးကိုမေဆေတို့စိတ်ကြိုက်လဲဆုံးဖြတ်လို့ရတယ်လို့ကျွန်တော်ရဲ့အကြိုက်ကတော့ပတ်တိပေါ့နော်ပတ်တိပိုင်းမွေးကစားခြင်းနဲ့ဆိုရင်တော့ကျွန်တော်အနေနဲ့ဒီနံပါတ်လေးအချက်ဖြစ်တဲ့တိမိအားထပ်ပြီးပေါ်တော့မှာတော့3ရက်ပတ်တည်မျိုးကစားပါဆိုတော့ formula လေးကိုချိန်မှတ်တယ်နံပါတ်3ချက်88အပူခပ်ပြီး3ရက်တည်းတော့အခွေမျိုးကစားပါဆိုတော့ formula လေးကိုပို့ပြီးတော့ချိန်မှတ်တယ်ပေါ့နော်အဲ့တော့ပတ်တည်ရဲ့အခွေရဲ့2မျိုးတော့ရွေးချယ်ပြီးပါပြီဆိုတော့တစ်ခွက်ကောင်းနေနေဆိုရင်ဒီတစ်ခွက်ကလေးချိန်လဲဆိုရင်ကျွန်တော်နံပါတ်9ချက်မှာပါတယ်ပြီး5ထပ်ပြီး53အောင်မျိုးကစားပါဆိုတော့ဒီ formula လေးကိုချိန်မှတ်တတ်ပါတယ်ခင်ဗျာဒီတော့မစင်များအနေနဲ့မကြိုက်သူမျိုးကြည့်တော့အဲနဲ့ထပ်ထူကြတဲ့ဆင်းနေပဲဒီအချက်ကလေးကိုကစားကြည့်လို့ရပါတယ်အခြားသောအချက်အချက်လေးတွေအချက်ကလေးနဲ့ပေါ့နော်အချက်ချင်းထပ်ထူကြတဲ့ဆင်းနေတယ်ခုလာမယ့်တစ်ပတ်မှာမိညာအသုံးပြုကစားလို့ရပါတယ်ခင်ဗျာပြီးတော့အောက်မှာထည့်ထားတဲ့ Viber ဖုန်းနံပါတ်တွေဆိုတာလည်းပဲမိစေတို့စီကပေါ့ပြီးခေါ်ယူခြင်းမှမခေါ်ယူခြင်းပြီးလို့တဲ့နံပါတ်ကလေးလုံးဝမဟုတ်ပါဘူးခင်ဗျာကျွန်တော်အနေနဲ့မစင်တို့အနေနဲ့ဘာလဲဆိုရင်တို့ဒီကဏ္ဍတို့တင်တာပေါ့ခင်ဗျာကော်မရှင်အယောင်ပြန်ပြီးတော့တင်ခြင်းနဲ့ဆင်းနေပြီပေါ့နော်ဆက်သွယ်ပြီးတော့ကဏ္ဍတို့လို့ရမယ့် Viber ဖုန်းနံပါတ်ကလေးပေါ့ပါတယ် Viber ဖုန်းနံပါတ်ကလေးကတော့
đông nhà cố sửa cố cố trao sửa nên nhà cố cố sửa lại thì bài bài phong là bậc liệt bài nhá thì bài bài phong là bậc liệt xuống này về thì nó lông nhá sau lưng này mà người phụ trên cả là thì về về đông như là phía đẹp phía bì đỏ bốn nó người phụ trên cả là thì đông như là mà bài ông nó băng lên về bốn nó đông như là đá đấy đó thì nó cũng chung mà lại cũng được người xem video dễ chơi thì người sửa cao lên mới sửa độ và cố thì nó bằng này mà hôm nay ta nhận lâu lâu cái gì để cho chồng nhà cái phụ trên cả là thì cái thì lâu cái như là được chụp ảnh nhá hay là ở sao anh ngồi đi chơi bài mà đấy đúng là sao lúc đấy mà nhạc cụ trên cả là thì đang nằm viện lâu quá mới xí kẹp được lúc ngồi đi chơi bài mình đi chào mọi người ở sao anh mình đi chào mọi người lâu quá mới xí kẹp được đấy năm nay cái này đấy lâu cũng như thế thì lâu cái này là chưa để cho cháu nhạc cụ chỉ là mới sinh ra được cái này mà anh đi từ đầu bốn sau đấy vì đó mới sinh ra cái này nhạc cụ chỉ là yêu nhạc thì chỉ là số nhạc cho nó tìm mà biết hết đấy phải vào phòng là bạc lưu thì bốn đó tôi mà má thì bốn sau đấy vì đó cái này là yêu thụ áp lực ra vào đấy được cho chị mà nhá trong chiếm mỗi đi qua này đấy lâu lâu cái người ra để xóa đi rồi chúng ta cảm nhận âm thanh mà đấy và đôi bài sẽ cùng lên đấy lên lên nhà ta một sẽ cùng lâu mà mình chỉ có thể cho mình đang cái này đấy nấu thành chia sẻ lên đấy giờ thì lâu cái cơ mà ông sẽ bài nhá thì đó mới xem nhà mình nhé cái nói là phải là không là cái người sẽ đưa lại người xuống nhé dòng chim mu sẽ trao mu ở bên ngoài này như gì dòng chim mu ở bên ngoài này sẽ đưa lại người nhà bài đấy là chim mà lên lên đưa lên lâu cái người ta mới xem nhà là chim bài đấy thì đó chẳng đi khác cả chuyện này mới xem nhà này bài này mà bên đó biết được rằng mới xem nhà sẽ đưa đi vào cái nhà cô chuyện này dòng nhà tây chuyện này xuống đây đấy dòng chim mu sẽ trao mu ở bên ngoài này sẽ đưa lại người nhà bài đấy hay là mấy sinh nhà anh này chỉ cả anh chỉ đại lý cả đó tụi nó phải là không là vật lý cũ thì cha lý sử dụng gì là bỏ nó mà thì mình sẽ để vụ cái thì cả cái đó anh chỉ đại quá hay là mấy sinh nhà anh này bây giờ như vậy là mình là khi mà sống sẽ là ngày tốt rồi ngày như đi thu tiền người ta sử dụng nhưng mà khi mà sống được tốt này lý là ngày như tí cái này thu tiền đi là chỉ đại đáp chỉ đại được trong mấy sinh nhà anh này cho nên cứ bảo là đi bây giờ đi mình đang khi mà phải là không là vật lý cũ sẽ để vụ cái nên là giao thu áp lực ra vào đấy do này phải nhá anh nói mấy sinh nhà đấy tụi nó là đi video không nhà lý ở xa xong rồi tiếp tục bây giờ mấy chuyện nhà giao chuyện nhà giao chuyện này cái đấy cho nó phát tán ra thứ thứ ra chỉ được cái gì mà đấy làm cái phần mà này bao quanh nhà thêm một số cái ra nông gia thì đó không là liên là chú sĩ đông một số đông sản hàng gia thì đó xin lấy cái ngon này tập phát sinh ra vào gì cả nhá ví dụ từ mà này không nhá.